Alome, Mingla Bashin, Sparin, Teneligani, Piopiane, Tosu Lai Pari, Tinitin Sepi Tome, Taniaro, Kanako Lago, a Taina Polinsia with Soline, again me to Tansuyashi Dumia, Compunia Sasa Pego, Tayaki Pui Pui, Pretty Titop Yabi, Katitika Malino, the Macantadu, Theo Sambi, Bian Pai Nilonata, get me Sumyasa, Paisaya Shitao Namaka, Pretty Titiguba, then by Tanai Dugaro, Alunga. ပွေလို့ချက်စနုံးနဲ့ခေါ်ဆိုကြတဲ့ကက်မီမင်မီတော်ဖွေဖွေပဲဖြစ်ပါတယ်ပြည်သက်စစ်တော်မင်မီတော်ကက်မီဖွေဖွေဟာလက်ရှိမှာနှစ်ပညာလုံရှာမှုတွေကိုအနေငယ်သာပြုလုပ်ပြီးမိသားစုနဲ့ချစ်ခင်ရသူတွေကသာအချိန်ပေးနေပါတယ်ဒါကြောင့်မို့သူမရဲ့အမခံပြည်သက်တွေကလည်းသူမရဲ့အနုပညာလုံရှာမှုတွေကိုအဆက်မပြတ်စိုးလို့စောင့်မျှော်နေကြလိမ့်ရှိကြပါတယ် ဖွေစိန်လို့ပြည်သက်တွေကချက်စနုံးနဲ့ခေါ်ဆိုကြတဲ့မင်မီတော်လေးဖွေဖွေကတော့အသက်19ကိုနှစ်ရွယ်မှာပဲအနှစ်မြညာလောကတဲ့ကိုဝင်ရလာခဲ့ပြီးလက်ရှိအသက်30ကျော်တဲ့အောင်မြင်မှုကိုထိန်းသိမ်းထားနိုင်ခဲ့သူဖြစ်ပါတယ်စမကနင်းစီပါမှာလက်ပန်ရွှေချစားရဲ့ရွှေရှင်ဆက်ကကြီးတွေနဲ့အကယ်ဒမီစုတုံးစုတီတီကိုလက်ဝဲပိုင်ဆိုင်ထားတဲ့ဖွေဖွေဟာယခုနေ့အကယ်ဒမီစုပေးပွဲမှာတော့ကံကောင
ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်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 ကျွန်တော်တို့
ရင်တော့ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုအစီအစဉ်ကတော့ဒီလောက်နဲ့ပဲဆုံးသက်ပြစီအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေရှင်